မြောက်ကိုရီးယားနိုင်ငံရဲ့ပါလီမန်ရွေးကောက်ပွဲအတွက်မဲပေးမှုတွေကိုမလ10ရက်နေ့မှာပြုလုပ်ခဲ့ပြီးဒါဟာခေါင်းဆောင်ကင်ဂျွန်အန်အာဏာရပြီးတဲ့နောက်ဒုတိယအကြိမ်မြောက်ကျင်းပတာဖြစ်ပါတယ်။ Supreme People Assembly လို့ခေါ်တဲ့လက်ညှိုးထောင်ကောင်းငိတ်ဥပဒေပြုလွှတ်တော်အတွက်မြောက်ကိုရီးယားမှာ9နှစ်တကြိမ်ကျင်းပတဲ့ရွေးကောက်ပွဲဖြစ်ပြီးမဲဆန္ဒနဲ့တခုစီအတွက်ကိုယ်စားလှယ်လောင်းတဦးသာရှိကမဲပေးတဲ့လူတို့ကထောက်ခံမခံကိုသာဆုံးဖြတ်ပေးရတာဖြစ်ပါတယ်။ခေါင်းဆောင်ကင်ဂျွန်အန်လက်ထက်အခုရွေးကောက်ပွဲမျိုးကို2014ခုနှစ်မလကပထမအကြိမ်ကျင်းပခဲ့ပြီးအခုကတော့ဒုတိယအကြိမ်မြောက်ကျင်းပမှုဖြစ်ပါတယ်။ဥပဒေပြုအာဏာကိုစုပ်ကိုင်ထားပြီးဘတ်ဂျက်ကိုတာဝန်ယူစီမံရတဲ့ Supreme People's Assembly ဟာနိုင်ငံရဲ့ဩဇာတက္ကမအကြီးဆုံးအာဏာပိုင်အဖွဲ့အစည်းတွေကတစ်ခုဖြစ်ပြီးမဲပေးမှုမှာပါဝင်ကြဖို့နိုင်ငံပိုင်ရူဒုံသတင်းစာကပြည်သူတွေကိုတိုက်တွန်းခဲ့ပါတယ်။ရေကောက်ပွဲကိုအသက်18နှစ်အထက်ရှိသူတွေပါဝင်မဲပေးခွင့်ရှိပြီးမဲယုံတွေကိုဒေသစံတော်ချိန်မနက်9နာရီမှဖွင့်လှစ်ခဲ့ကပိတ်သိမ်းချိန်ကိုတော့ညနေ6နာရီသတ်မှတ်ထားတယ်လို့သိရပါတယ်။ရေကောက်ပွဲအပြီးပထမဆုံးအကြိမ်လွှတ်တော်အစည်းအဝေးကိုတော့နောက်လအစောပိုင်းမှာခေါ်ယူကျင်းပသွားပွဲရှိနေပါတယ်။